ော်တွေနဲ့ရှင်ပြန်ရအောင်ကျွန်တော်ဒီဘူဘူဖောင်းနေမှာနော်ဖောင်းလာထက်နေကျွန်တော်ရှင်ပြန်ရအောင်အဲ့တော့ကျွန်တော်ဒီအင်္ဂလိပ်ဖောင်းကိုကျွန်တော်ရှင်းစမ်းပြမယ်ကျွန်တော်ဖောင်းနေမှာပါဘူးနော်ဒီတိုင်းဆိုလို့ရှိရပါတော့ကျွန်တော်ဒီတိုင်းဆိုတော့ဖောင်းလေးတစ်ချက်ဝင်လိုက်လိုက်ကျွန်တော်ဒီထည့်ရောက်ပြီးဆိုတော့ねကျွန်တော်ဒီမှာပါနော်ဖောင်းဆိုတာရှိတယ်ဖောင်းလေးပဲနော်မဖောင်းပါနော်ဒီတိုင်းဝင်လိုက်လိုက်ဘယ်လိုလဲဒီမှာ free ကြိုက်သုံးလို့ရတယ်ဒီမှာ power မျိုးစုံပေါ့နော်ကိုချိုင်းနေတဲ့ power ရှာပါရှာပြီးကြိုက်တဲ့ power ကိုတောင်းဆိုရတယ်ပေါ့နော်ဒီကောင်လေးကိုနှိပ်လိုက်ပါနှိပ်ပြီးကျွန်တော်ဒီ apply နေတဲ့နေရာကျွန်တော်တို့ power ချိန်လို့ရရပေါ့နော်အဲကျွန်တော်ကချိန်ပြလို့မရဘူးဒီလိုရိုင်းနေပြလို့ရမလို့ okay ကျွန်တော်ဒါတော့ဒီမှာ power မဟုတ်ဘူးအင်္ဂလိပ်ကတိတာပေါ့နော်အခုကျွန်တော်ဒီဒီမှာပါလာဘလိုထင်လဲဆိုကျွန်တော်ဒီရက်တစ်ချက်ထွက်လိုက်မယ်။ဒီမှာပေါ့ထင်လဲဆိုကျွန်တော်ဒီဖုန်းဒီမှာဒီ Play Store မှာတစ်ချက်ရင်တောင်းလို့ဆိုရတယ်ကနော်ကျွန်တော် Safari ဆိုရှိရနော်။ဒီ Safari ဆိုတာကိုကျွန်တော်တောင်းလို့ဆွဆွဲလိုက်မယ်။ဆွဲပြီးရရင်ကျွန်တော်ဒီထဲဝင်လိုက်မယ်နော်။ Okay ကျွန်တော်ပြန်ရောက်ပြီဆိုတာဒီမှာကျွန်တော်ဒီအောက်ကဒီကောင်လေးတို့ဆက်ဝင်ပြီးသားနော်ပြီးရင်ရောက်ပြီလားညမအောင်ရှာလိုက်ပါနော်ဒီမှာညမနော်ညမနော်ဒီမှာရှာဝင်နေကျောင်းကတန်းကပြေးလိုက်โอเคဒီထဲမှာကျွန်တော်တို့ဒီညမဖောက်ဖို့ကိုတိုင်နေတတ်တဲ့ဖောက်ဖို့ဝိရှေတောင်းလို့ရပါနော်ညမဖောက်ဒီအများကြီးပဲဒီမှာနော်တိုင်နေတတ်တဲ့ဖောက်ဖို့တောင်းဆိုလို့ရတယ်โอเคဒီမှာကျွန်တော်တို့ခုဆက်ပြမယ်ကျွန်တော်ဒီပေဖောက်ဆိုင်ရမလဲဆိုကျွန်တော်ဒီတော့ဒီကတော့ဒီဖတ်ဆုပ်ဆိုတဲ့ဖောက်ကိုကျွန်တော်စမ်းကြည့်မယ်နော်ဖတ်ဆုပ်ဆိုတဲ့ဖောက်ကိုကျွန်တော်ဒီကျွန်တော်ဒီမှာနော်ဒေါင်းလုဒ်နေနေနော်ဒီကျွန်တော်ဒီမှာ apply လုပ်ထားခဲ့ပြီဒီ apply ရှိတယ်အဲ့အပလန်ဟိုအပလန်နေပြီးကျွန်တော်ဒီမှာပူပူဖုန်းနေတဲ့ပူပူဖုန်းစာဖုန်းနဲ့မတူတဲ့ကိုကျွန်တော်ဒီပူပူဖုန်းနေမှာဆိုရင်ကျွန်တော်ဒီအဝါကောင်နေပြီးရတယ်ကျွန်တော်ဒီမှာနော်ဒါ install နေတယ်နော် okay install နေပြီးရတယ်ကျွန်တော်ဒီမှာ auto download ဆိုရင်ကျွန်တော်ဒီပူပူဖုန်းနေမှာအဲ့လိုမရဘူးနော်ပူဖုန်းနေမှာ software တစ်ခုထပ်တောင်းပေးရတယ်ကျွန်တော်ဒီမှာဒီကောင်ကို auto download နေနော်ဒီဒီဆော့ဝဲကောင်းလို့ဆိုပြီးလိုက်ခဏပါမကြဘူးဒီဆော့ဝဲရှိမှာဖောက်လေးကိုကိုဖုန်းနံပါတ် S တော့လုပ်လို့ရမှာနော်ဒီဖောက်ဝဲကောင်းလို့ဆိုဒီဆက်တောင်းဆိုလို့ဒီဖိုင်လေးကိုမနော်ဒီပြန်နဲ့ကိုပေါက်ဆိုလို့ရမှာမဖူးရဲ့ okay နေမယ်ဒီကြောင့်ဒီစတင်နဲ့ရောက်ပါမယ်ညပါတော့ okay ခဏနေလိုက်မယ်ဆက်ပါမယ် okay နားကြပါမယ်ဒီကျွန်တော်ဒီမှာစနားတစ်ချက်ပြောင်းလို့ရဒီမှာကတော့ store name ရယ်ဒါဆိုရင်ကျွန်တော်ဒီမှာ download ဆိုရနေပြီပြန်သူဖွင့်ပြီးကြတောင်းနဲ့ okay နဲ့ပြလိုက်မယ် pn ကျွန်တော်ဒီမှာ install နဲ့ပြလိုက်ပါ okay ဒါဆိုရင်ဒီ account ကောင်ထပ်နေပြလိုက်ပါနော်ဒါဆိုရင်ရပြီကိုဖုန်းနံပါတ် install fog ကို install လုပ်ပြီးသွားပြီဒါပေမဲ့ဒီနေရာမှာတော့ကျွန်တော်ဒီပူပူဖုန်းတွေမှာဆိုရင်တော့ဒီ shape file ဆိုတော့နှိပ်ရတာနဲ့ကျွန်တော်တို့ဒီကိုဖုန်းရဲ့ဖောက်ချိန်တွေနဲ့ရောက်တော့ပြီချိန်လို့ရမယ်ဒါပေမဲ့ကျွန်တော် oppo ဖုန်းတွေမှာအဲ့လိုမရဘူးဘောနော် oppo ဖုန်းတွေမှာ file setting မှာပါတဲ့အတွက်ကြောင့်မလို့ဒီကောင်မနှိပ်ပါနဲ့ကျွန်တော်တို့ဒီဒီကောင်နှိပ်ရမယ်နော်ဒီကောင်လေးကတော့ဒီကျွန်တော်ကိုဝိုင်းပြတဲ့ဟာလေးကိုတစ်ချက်ဝင်နိုင်မယ်နော်ခဏတော့ညဝင်ကြည့်မိလိုက်မလားဒီပြီးရင်ကျွန်တော်ဒီမှာပါဒီထက်ရောက်သွားပြီဆိုရင်သူကဘာလုပ်ပေးရမလဲဆိုတော့ပထမဆုံးနဲ့ဖောက်ကိုတောင်းလို့ဆိုရင်လည်းနော်ဒီမှာဖောက်ကိုတောင်းလို့ဆိုရင်လည်းဒုတိယမှာကျွန်တော်ဒီစတင်နဲ့ရောက်ပါမယ်စတင်နဲ့ရောက်သွားပြီးရင်ကျွန်တော်ပြန်မယ်တစ်ချက်ကျွန်တော်ဒီစတင်နဲ့ဝင်နိုင်မှာနော်
ဝင်လာပြီဆိုရင်သူကဒီနေရာမှာပါထားပြီးရမယ်ဒီအောက်ဆုံးမှာနေရာဒီသားပေါ့နော်ဒီနေရာဒီသားမှာကျောင်းထဲမှာထားပြီးရမယ်နော်ဒီမှာထားပြီးရမယ်โอเคဒီမှာရွှေ့ပြီးလိုက်ပြီဆိုရင်တော့ဒီအောက်ဆုံးဒီမှာပေါ်လာတယ်ပေါ့နော်ဒီကျန်ပေးပုံလေးနေမှာနော်ဒီကောင်လေးကိုပေါ်လာမှရမယ်အမှကျွန်တော်ဖောက်ဆိုင်လို့ရမယ်ဟုတ်ပြီကျွန်တော်ဒီဖောက်ကိုပြလို့ဆိုင်မလဲဆိုတော့ကျွန်တော်ဒီမှာ restore position နဲ့ရမယ်ဒါဖောက်ကိုကျွန်တော်ဒီပုပ်ပုပ်ဖုန်းနေတော့မလို့ဒီနေ့နဲ့လောက်ရပါမယ်ဒါအမှကျွန်တော်ဖုန်းကဒါဖောက်ချိန်နေတာโอเคမစ်ဆော့လုပ်ပြီးတော့ရနော်ဒီနေ့စတင်နောက်တစ်ချောင်းဝင်မယ်ကျွန်တော်ဖုန်းရတဲ့ setting နဲ့ရောက်ပါတော့ကျွန်တော်ပြောပြီးဆိုရင်ကျွန်တော်ဒီမှာကျွန်တော်ကကြာမယ်အောက်ဆုံးကကွန်ရီတိုတစ်ချက်ဖုန်းပြီးလိုက်ပါတော့ဒီကောင်လေးဖုန်းနဲ့ထိုင်ကြတူပေါ်တူဟောက်ကရှင်းသွားပြီပါတော့ဒီလိုကိုမကြိုက်ဘူးပိတ်ရှင်နေတော့ကျွန်တော်ဖုန်းပြီးလိုက်လိုက်တော့တူမူရင်ဖောက်ပြပါမယ်ဒီကိုဖောက်ရှင်းနေဆိုရင်ကျွန်တော်လည်းဖုန်းလိုက်တာပြန်တော့ကိုကြည့်ထည့်လိုက်တယ်ထည့်လိုက်တဲ့ဖောက်လာရှင်းနေတာဖြစ်တော့မယ်ဒီဒါဆိုရင်လည်းတခြားဒီအထက်ဆုံးကျန်တဲ့ပေါက်ပေါင်းလေးဆိုရင်ဒီနည်းတိုင်းနဲ့လုပ်ရတယ်ဒီလိုမျိုးချိန်မှန်ရရပါတော့ကျွန်တော်ဒီ Oppo ဖုန်းရံဒါကဖုန်းနဲ့မတူဘူးနည်းနည်းလောရပြန်မနေပါတော့โอเคဒါဆိုကျွန်တော်တို့ကချိန်နဲ့တဲ့ပေါက်ကလေးရရမယ်တော့ကိုယ်ကြည့်မှာပါတော့ကျွန်တော်ဖုန်းရံစတင်နေလို့တစ်ချက်ကြည့်လိုက်ဆရာကျောင်းရှင်နေတဲ့ပုံညာဆက်တော့နေနေကြတာပြောင်းလိုက်ရမယ်ဒီညာနဲ့ကျွန်တော်ဖောက်ချိန်ကြပါမယ်ကျွန်တော်ဒီဖောက်ကလာထဲတဲ့ဗီဒီယိုမှာကျွန်တော်နောက်ဗီဒီယိုမှာကျွန်တော်ပြပေးမယ်ဒီဗီဒီယိုမှာတော့ဖောက်ပြလို့ရှင်းရမယ်ဆိုတော့ကျွန်တော်ပြပြမယ်